Miss Greenland မြန်မာ 2014 ပြိုင်ပွဲဝင်ခါနံပါတ်15အလှမယ်ဟန်တီရဲ့18နှစ်ပြည့်မွေးနေ့ပွဲကိုဇူလိုင်25ရက်နေ့ကကျန်းတဲ့အလှမယ်တွေနဲ့အတူရန်ကုန်မြို့မှာကျင်းပခဲ့ပါတယ်။ဟန်တီတယောက်မွေးနေ့မှာဘာတွေလုပ်ခဲ့လဲ Miss Greenland မြန်မာ 2014 ပြိုင်ပွဲဝင်အလှမယ်တွေနဲ့အတူမနက်စောစောရွှေဒဂုံစီရီတို့ကိုဖူးမြော်ခဲ့ပြီး18နှစ်ပြည့်ကုသကောင်းမှုအတွက်ကြီးမနိုင်မျက်မမြင်ကြောင်းကကလေးတွေအတွက်ပရိုက်တာအလှူကိုလုပ်ခဲ့ပါတယ်။ဒီနေ့အမွေးနေ့လေးမှာဟန်တီမြင့်မြင့်ကျောင်းမှာလာရောက်လူဖြစ်တယ်ဗောနောပထမအဦးဆုံးအရင်ဒရှိတကောမှာသွားပြီးတော့ကောင်းမှုကုသိုလ်လေးလုပ်ဖြစ်ပါတယ်ဘရိုက်တာအနေနဲ့ဟန်တီမြင့်မြင့်ကျောင်းမှာလာရောက်ပြီးတော့ကုညီပေးပြီးတော့ဒီမှာတန်ပေါက်တည်လိုက်ကြွေးဖြစ်တယ်မော်ဒယ်ကတော့ကိုက brand တစ်ခုကိုစားပြုပြီးတော့ဒီ professional အနေနဲ့ပဲရက်တီနေရဲ့ပြီးတော့တပုံပဲရိုက်တယ်တပုံကြော်နေရအဲ့လောက်ပဲရိုက်တယ်ဗောနောဒါပေမဲ့ miss ကကြောအဓိကbrighter လုပ်ငန်းလေးလုပ်ရတယ်။ပြီးရင်ကိုကမြန်မာနိုင်ငံကိုဥဆောင်ပြီးကိုကမြန်မာဂုံကိုဆောင်ထားမယ်မယ်တူပေါ့နော်။မယ်တူဆို Miss တယောက်ရဲ့စိတ်ထားနဲ့ model ရဲ့စိတ်ထားနဲ့အများကြီးကွာခြားပါတယ်။ Miss တယောက်ရဲ့စိတ်ထားမှာဆိုရင်ကိုချင်းစာစေးရှိရတယ်။ကိုအတွက်ပဲမဟုတ်ဘဲနဲ့သူများအတွက်ပါတစ်ခါစဉ်းစားပေးရတယ်ပေါ့နော်။model ကြောင့်ကိုလှုပ်ချင်တာလို့တော့တုံတောင်းသိပ်ပြီးတော့ queue site တဲ့ဟာ queue site တဲ့နေရာမှာမပါဘူးပေါ့နော်။ဒါပေမဲ့ Miss တယောက်ရဲ့အရင်ကြီးကြီးပြီးတော့ Miss တယောက်မှာ brighter စိတ်ရှိရမယ်လို့ဒီထင်ပါတယ်။အရင်ကမော်ရယ်လုပ်ဖူးတဲ့ဟန်တီကမော်ရယ်တယောက်ဟာကုန်ပစ္စည်းတစ်ခုကိုပဲကုစားပြူတာဖြစ်ပြီးမစ်တယောက်ဖြစ်လာရင်နိုင်ငံနဲ့ချီပြီးကုစားပြူရတာမို့အစစအရာရာဂယူဒီဇိုင်းနေထိုင်ရမှာဖြစ်တယ်လို့ပရိုက်တာစိတ်ထားမျိုးရှိဖို့လည်းအရေးကြီးပါတယ်လို့ဆိုပါတယ်ရှီရဂုံစီဒီမှာမွေးနေ့ဆူတောင်းလုပ်ခဲ့တယ်လို့ကြီးမနိုင်မျက်မမြင်ကြောင်းကကလေးငယ်တွေကိုနေလေစာတံပေါက်ကျွေးခဲ့ပြီးကလေးတွေနဲ့ပျော့ပျော့ရွှင်ရွှင်တချင်းတွေတည်ဆူခဲ့ပါတယ်ဒီမွေးနေ့အလူကို Miss Greenland မြန်မာ organization မိသားစုနဲ့အတူပူးပေါင်းလုပ်ခဲ့တာမို့ဝမ်းသာပီတိဖြစ်ရတယ်လို့မကြခင်ကျင်းပတော့မယ့်ပြိုင်ပွဲတွေအတွက်အသေးစိတ်ပြင်ဆင်နေတယ်လို့ကိုဟန်စောလက်ကရှင်းပြပါဗျ။ Okay Miss Greenland မှာတော့ Miss Art မြန်မာ now Miss Supranational မြန်မာ Miss Grand International မြန်မာ now Miss Intercontinental မြန်မာ now Face of Beauty မြန်မာဟောဒီ title 5ခုကိုရွေးချယ်ပြီးတော့ဆေးလွှတ်မှာပါခင်ဗျာ Crown လာဆောင်ပေးမှာ Miss Supra International 2030 winner ဖြစ်တဲ့ Miss Supra National 2030 winner မှာအနိုင်ရခဲ့တဲ့ Philippines နိုင်ငံကတော့အလှမယ်လာဆောင်မယ် Now Miss Grand International တိုင်းမှာအနိုင်ရခဲ့တဲ့ Puerto Rico နိုင်ငံအလှမယ်လာဆောင်မယ်ပေါ့ August လမှာကျင်းပမယ့်ရွေးချယ်ပွဲမှာ Miss Supra National 2013 winner Philippines အလှမယ်နဲ့ Miss Grand International အလှမယ်နှစ်ယောက်ကကိုယ်တိုင်တရဖူလာဆောင်ပြီမှာဖြစ်တယ်လို့လည်းပြောပါရယ်။လာမယ့်ပြိုင်ပွဲကနေ Miss Grand International, Miss Earth, Miss Super National, Miss Intercontinental နဲ့ Face of Beauty International ခေါင်းစဉ်နဲ့အလှမယ့်၅ယောက်ကိုရွေးချယ်မှာဖြစ်ပါရယ်။